အားလုံးမင်္ဂလာပါ Universe Engineering မှာပြန်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ရှင်းပြပေးမယ့်သင်ခန်းစာလေးကတော့ကျွန်တော် AutoCAD 2D course နောက်ဆက်တဲ့ 2 တွေဖြစ်တဲ့ကျွန်တော်တို့ဒီ Home Tab တွေက Draw Panel တွေက Polyline အကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စလိုက်ကြအောင် Okay အဲ့တော့ကျွန်တော်တို့ကအရင်ဦးဆုံးရှေ့မှာကျွန်တော်ဘယ်မှန်ကန်တဲ့ template ကိုယူရမယ်ဆိုတဲ့အကြောင်းကျွန်တော်ရှင်းပြပေးဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာစပြီးတော့ဆွဲတော့မယ်ဆိုရင်ဒါ 3D view ဖြစ်နေပါတယ်ကျွန်တော် template အသစ်ခေါ်ပါမယ် template အသစ်ခေါ်တဲ့အခါမှာကျွန်တော်တို့ကဒီမှာဒီ new drawing ဆိုတဲ့ဟာလေးကျွန်တော်ချက်နှိပ်ပေးလိုက်အောင်ပါပဲဒါပေမဲ့ကျွန်တော်ရှေ့မှာပြောခဲ့ဘူးသလိုပဲကျွန်တော်တို့ကြာတာကfeet and inch လား millimeter လားတော့မသိနိုင်ပါဘူးအရင်ကကျွန်တော်လုပ်ပေးရမှာဒီ grid line နဲ့ပိတ်ပေးပါနော် grid ပိတ်မှဆိုတော့ဒီမှာရှိပါတယ်ဒါ grid line နဲ့ပေးရပါတယ် shortcut က F7 မှာပြီးတဲ့အခါမှာကျွန်တော်ဘာလုပ်ပေးရမလဲဆိုရင် unit ကိုကြည့်ပေးရမယ် unit ချက်မယ်ဆိုရင်တော့ကျွန်တော်တို့ကဒီမှာ comment မှာရရပါမယ် U90S လို့ရိုက်လိုက်ပါအန်နာခေါက်လိုက်ဒီမှာကြာလာပါပြီသူအခုဖြစ်နေတာဘာလဲဆိုရင် decimal နော် decimal နဲ့ဖြစ်နေပါတယ်ဒီမှာတော့ inch တော့ပြရဲအဲ့ပတ်နာလေးတော့ရှိမယ်inch ကတော့မှန်တယ်ဒီမှာ decimal ဖြစ်နေတာကိုကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်ဒီကောင်ကို engineer နဲ့ပြောင်းပေးလိုက်နော်ဒါသမနောက်မှာတော့တလုံးပဲလိုက်မယ်ဒီလောက်ပဲကျွန်တော်ဘာမှမချိန်ဘူးပြီးကျွန်တော်တို့ okay ကိုချက်နေပြီမယ် okay အဲ့ဒါဆိုကျွန်တော်တို့ကဒါ POLYLINE နဲ့ဆွဲလို့ရပါပြီ POLYLINE နဲ့ဆွဲလို့ရပြီဆိုရှေ့မှာကျွန်တော်တို့ line ဆိုတဲ့သင်ခန်းစာကိုသင်ကြားခဲ့ပြီးဖြစ်ပါတယ် line ကတော့လွယ်ပါတယ် shortcut က L ပါ L လုံးနဲ့နှိပ်တယ် space bar ချက်ပုတ်တယ် line ကိုကျွန်တော်တို့ရှေ့မှာနော်သင်ခဲ့ပြီးပါပြီအလွယ်တကူဆွဲချင်တယ်ဆွဲလို့ရတယ် line ဖြောင်းနိုင်ဆွဲချင်တယ်ဆိုကျွန်တော်ဘာလို့လုပ်ပေးရမလဲ shortcut က F8 နော်auto မှုကို on ပေးရမယ်အဲ့တော့မှသာသူက45 90 180 360ဆိုအဲ့လိုသွားလို့ရမှာတကယ်လို့ကိုကအဲ့လိုမဟုတ်ဘူးသွားချင်တဲ့အဆောင်တိုင်းသွားမယ်ဆိုရင် F8 ကိုပြန် off ပေးလိုက်ရင်သွားချင်တဲ့အတိုင်းကျွန်တော်သွားလို့ရတယ်ဒါက line နော်ပြန်နှွေးပေးတာအခုတင်မှာ polyline polyline နဲ့ line နဲ့ဘာကွာလဲဆိုရင် line ကတော့တစ်ချောင်းချင်းနေရှိနေတယ်ဒီမှာကြည့် polyline ကတော့ကိုစပြီးတော့ဆွဲလိုက်ကြတဲ့ဟိုကဒီမှာline အားလုံးကတစ်ဆက်တည်းဖြစ်နေလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာကြည့်ကြအောင်အရင်ကကျွန်တော် line 2ကိုယူလိုက်တယ်ကျွန်တော်ဒီမှာ9000ကျပ်လုံးဆွဲပါမယ်အဲ့တော့ point တွေကတော့မိရပါနော်အဲ့ point တွေမိဖို့အတွက်ကျွန်တော်တို့ကဒီမှာဟို on အားပေးဖို့လိုရတယ်နော်ဒီမှာ osnat ကို on အားပေးဖို့လိုရတယ် osnat ပြောင်းနေရင် point တွေမိမှာမဟုတ်ပါဘူး mid point တို့ end point တို့မိမှာမဟုတ်ပါဘူးအဲ့တော့တကယ်လို့ osnat ကိုပိတ်မိထားရဆိုရင်ဥပမာကျွန်တော်ဒီမှာ line ကြောင်းကျွန်တော်ဆွဲလိုက်မယ် line ဆွဲဖို့အတွက်ကျွန်တော်တင်ထားတယ်ဘာ point မှာပုံနီးရတဲ့ဇာတ်မှာပုံ end point မှာပုံအဲ့လိုဖြစ်နေတတ်ပါတယ်အဲ့တော့ရေးကြည့်ရဒီ osnat ကိုလာကြည့်ပါဒါလေး on အားပေးဖို့လိုရပါတယ်အဲ့တော့မှသာကျွန်တော်တို့ဒီမှာကြည့် end point တို့เนาะ nearest တို့middle တို့ mid point တို့ဒီလိုမြင်ရမှာဖြစ်ပါတယ် okay အဲ့တော့ဒီမှာကျွန်တော် line 2ကိုယူထားပြီးတော့ဆွဲထားရဲ့ကျယ်9000ကျယ်တကြောင်းချင်းစီဖြစ်နေတယ်ဟုတ်ပြီเนาะဒီကြရင်ကျွန်တော်ဘယ်လိုလုပ်မလဲတော့ polyline ကိုလာယူပါမယ် shortcut က PL เนาะအဲ့တော့ shortcut တွေတုံးတာတော့ပိုကောင်းတယ်တကယ်လုပ်ငန်းခွင်နဲ့ကြောင်း mouse ကြီးကင်မျိုး tool တွေလိုက်ရှာနေရတဲ့စာရင် AutoCAD မှာပြောတာပေါ့เนาะ shortcut ကိုနားလည်တာပုံမြန်လိမ့်မယ် shortcut က PL ပါ PL P-line လို့လည်းခေါ်တယ်เนาะ space ပြီးရင်ကျွန်တော်တဲချောင်းဆွဲမယ် auto ပြန် off မယ်เนาะသွားခြင်းအဆောင်သွားခြင်းလို့မညီလဲပတ်သက်တာမရှိဘူးဒီ tracking တွေကတော့ဖမ်းလို့ရတယ် tracking ကအမှ line နီအောင် line နဲ့ dotted line နဲ့ပေါ်နေတော့ tracking လို့ခေါ်တယ်เนาะဒီ space bar ချက်ပို့လိုက်တယ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ cursor လေးတင်ကြည့်မယ်ဟုတ်တယ်လား cursor လေးတင်တာနဲ့ highlight ကဖြစ်သွားတယ်ပြီးရင် left click တစ်ချက်ချက် select လုပ်လိုက်ပြောချင်တာဒီ polyline တစ်ဆက်တည်းဖြစ်နေတယ် one click ဆိုရင် one select ဖြစ်သွားတယ်ဟုတ်လား one select one click ဆိုရင်အားလုံး select ဝင်သွားတယ်သူ့မှာကျတော့အဲ့လိုမဟုတ်ဘူး cursor တင်ထားတဲ့ line ပဲ highlight ပေါ်တယ်အဲ့ line တစ်ခုပဲ select မှတ်ပေးမှဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ line နဲ့ polyline နဲ့ကွာခြားတာကိုသိမယ်လို့ပြောလိုက်ပါတယ်အဲ့တော့အကောင်းဆုံးက line ကဘယ်လိုနေရာဒီ polyline ကဘယ်လိုနေရာမှာဆွဲလဲဆိုတစ်ဆက်တည်းရှိရဲ့ line လိုချင်တဲ့အခါမှာဆွဲတယ်တနည်းအားဖြင့်ကျွန်တော်တို့ပလန်တွေပါကောက်တာတို့เนาะ shape ကောက်တာလို့ဥပမာပလန်ဘယ်လိုကောက်လဲဆိုတော့ပင်20 60ဆွဲချင်တယ်ဆိုပါဆိုတော့အဲ့ဒါကနောက်ပိုင်းဒီ2ကိုတင်သိလာနိုင်မယ်အရင်ကကျွန်တော်တို့ဒီမှာ line ကိုယူလိုက်တယ် sorry polyline PL click ချက်ကြရဲအပေါ် direction ပြတယ်ကျွန်တော်ဥပမာဒီ green လေးကိုကျွန်တော်ဟောလို့6ပေနောက်6ပေပြီးညာဘက်ကိုသွားတယ်ကျွန်တော်ဘယ်လောက်ယူမလဲ10ပေပြီးဒီဘက်ကိုပြန်ဝင်မယ်4ပေပြန်ဝင်မယ်ပြီးဒီဘက်ကိုလာမယ်10ပေပြန်ယူမယ်ဟာလားပြီးအနောက်ကိုကျွန်တော်
45ပြီသွားမယ်40သွားမယ်ဟုတ်လားပြီးရင်ဒီဘက်ကိုကျွန်တော်ပင်20လာမယ်ဟုတ်လားပြီးရင်sorry ဒီပဲရမယ်နော်ဒီမှာလာချလိုက်မယ်အဲ့ဒါဆိုရင်ဆက်ထိကြည့်လိုက်30တဲ့ပုံလေးလာရတယ်အဲ့တော့နော်ဒါကတော့ဆက်လက်မှတ်ပြီးတော့ဒီ strand လုပ်ပြီးတော့ထဲကိုထိုးထည့်လိုက်လဲရတယ်ဒါပဲအဲ့ကျွန်တော်တို့ဒီမှာ implant လေးတစ်ခုဆွဲလိုက်မှဆိုဒီမှာကြည့်ဒီလိုမျိုးနော်တစ်ခါလေးတော့ဆက်တဲ့ရှိရဲ့ line ကိုရတယ်သို့ပေမဲ့လည်းအဲ့လိုမှမဟုတ်ဘူး line နဲ့ဆွဲလို့ရတယ်နော်မရဘူးတော့မဟုတ်ဒါပေမဲ့ကိုကျွမ်းနေရပါကိုစဉ်းစားဘယ်ဟာနဲ့ဆွဲပုံမြန်အော်လိုကမှာတော့နည်းနည်းလေးအဲ့လေးတော့သုံးပေးရတယ်နော်ကိုခေါင်းဘယ်2ကိုသုံးရင်ငါတက်ပုံမြန်နိုင်တဲ့2ကိုသုံးပါတစ်ခါလေးမှာအော်လိုကမှာဟိုသုံးရတာချင်းကကိုမနာကွဲသွားတယ်သုံးရက်ဒီသဘောတရားမှတူတူပဲဖြစ်နေတတ်တယ်ဒါပေမဲ့သုံးတတ်ဖို့တော့လိုရတယ်နော်အဲ့တော့ base point တွေကိုနားလည်ရမယ်โอเคအဲ့တော့ကျွန်တော်ဒီမှာ line နဲ့ကျွန်တော်ပြန်ဆွဲပြရမယ် line နဲ့တော့ဒီမှာကျွန်တော်အရင်ဆုံး50ပြီး50ဒီဘက်ကို20ဟလာအောက်ကိုကျွန်တော်40ဒီဘက်ကိုကျွန်တော်10ပြီးဒီရှေ့ကိုကျွန်တော်ဘယ်လောက်ဆိုမှာ10ပြီးပေါ့10ပြီးဒီလိုလာထိလိုက်မယ်ဒါပဲဒါဆိုလဲဆွဲလို့ရတယ်ဒီမှာသူကကြတော့တကြောင်းကြီးဖြစ်နေလိမ့်မယ်အဲ့ပလန်ဆွဲရင်ဒါရေးပါပါတယ်နောက်ချိန်မှာကျွန်တော်တို့ဒီကောင် offset ပြစ်မယ် offset ပြစ်တဲ့ခါမှာကျွန်တော်တို့ wall ရဲ့2က6လက်မှပုံရမ်းနဲ့ထားမယ်နော်အုပ်စီကအုပ်က4လက်မှဟိုအချောကိုင်းတော့နဲ့ပါ6လက်မှကျွန်တော်ဒီမှာထားဆွဲပေးရတယ်အဲ့တော့ offset 6လက်မှဒါရဲ့နောက်ပိုင်းသင်ရလိမ့်မယ်ကျွန်တော်ပြချင်တာဒီလိုမျိုး offset ပြစ်တဲ့ခါမှာဒီလိုမျိုးတစ်ခုချင်းစီဖြစ်နေတတ်တယ်ဒါ line နဲ့ဆွဲမယ်ဆိုရင်တွေ့လားဟာနေအဲ့ဟာနေပြန်ဆက်ရတဲ့လုပ်တွေရှိသေးတယ်ဒီလိုတစ်ဆက်တည်းဆွဲရမယ်ဆိုရင် one click ပဲဒီမှာအဲ့လိုမျိုးတွေပေါ့နော်အားစားတဲ့အားနည်းချက်ရှိရဲကိုကအစင်မေလိုလှည့်ပတ်ပြီးတော့တုံးတက်ရမယ်နားလည်းမသိဘူးโอเคအဲ့တော့ live လုပ်ကြည့်ပါမရတာရှိကျွန်တော်ကို comment မှာကျွန်တော်မေးထားနိုင်ပါတယ်အဲ့တော့ကျွန်တော်နောက်သင်ခန်းစာမှာ cycle 2 ကြောင်းကျွန်တော်ပြန်တွေ့ဆုံပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်